ပြန်ပေးအားလုံးပဲမင်္ဂလာပါခင်ဗျာတမိုင်း channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာတမိုင်း channel ကနေပရိသတ်တွေကိုဒီတစ်ခေါက်တင်ဆက်ပေးနေတာကတော့ပထမအင်္ဂလိပ်မြန်မာစစ်ပွဲဆိုတဲ့တမိုင်းအကြောင်းအရာလေးပဲဖြစ်ပါတယ်ခင်ဗျာဒီအကြောင်းအရာလေးကိုမတင်ဆက်ပေးခင်မှာကျွန်တော် channel လေးကို subscribe လေးလုပ်သွားပေးဖို့အတွက်မေတ္တာရပ်ခံပါရစေခင်ဗျာပြီးလို့ရှိရင်လည်းဗီဒီယိုအသစ်တင်တိုင်းမှာသိရှိနိုင်ဖို့အတွက်ဘေးနာနူတီဘဲလေးကိုလည်းနှိပ်ပေးသွားပါအောင်ခင်ဗျာပထမအင်္ဂလိပ်မြန်မာစစ်ပွဲဗာကြီးတော်မင်းလမ်းတက်တဲ့အခါမိဖုရားကြီးမဲနုနဲ့၎င်းဆွေမျိုးသားချင်းများ၎င်းတို့ရဲ့အလိုတော်ရှိတွေကနန်းတွင်းမှာဩဇာကြီးမားခဲ့ကြတယ်ခြုံပြီးကြည့်မယ်ဆိုလို့ရှိရင်၎င်းတို့ကအရေးအသွေးရှိသူတွေအစွမ်းထက်သူတွေဖြစ်ကြတယ်ဒါပေမဲ့အများအားဖြင့်၎င်းတို့ကကြီးမားကပအကြောင်းကိုတတိမမှုသူများဖြစ်ပြီးမြမအင်အားကိုလွန်စွာအထင်ကြီးနေသူများဖြစ်ပါတယ်မည်သည့်နိုင်ငံနဲ့မဆိုမြန်မာတို့အလိုကျဆက်ဆံနိုင်တယ်ဆိုပြီးတော့ယူဆကြပါတယ်။ဗာကြီးတော်မင်းဗိသိက်မင်္ဂလာဆင်ရင်တဲ့အခါမနစ်ပူရရာဇာမတက်ရောက်ခြင်းဟာမြန်မာတို့ကိုမထီလေးစားပြုပြီးပုံကန့်ခြင်းဖြစ်တယ်လို့မြန်မာတို့ကယူဆကြပါတယ်။နောက်ကျင်သွားစေရန်သင်ခန်းစာပေးမယ်ဆိုပြီးမြမတက်ကြီးကိုမနစ်ပူရသူတွားရောက်တိုက်ခိုက်စေပါတယ်။မာချစ်စင်နောက်လိုက်နောက်ပါထောင်ပေါင်းများစွာနဲ့အိနီချင်းနယ်ပယ်ဖြစ်တဲ့ကချာဒေသတွင်ကိုထွက်ပြေးတိမ်းရှောင်ပါလေကချာရာဇာဟာကြောင်ရွံ့ထိတ်လန့်ခြင်းနဲ့အနီအနားဖြစ်တဲ့ဗြိတိချပိုင်းဆက်လျက်နယ်ကိုဝင်ပြေးပါလေကချာရာဇာဂောဝိန္ဒချန္ဒရာဟာဗြိတိချနဲ့မြန်မာနှစ်ဦးစလုံးထံမှအကူအညီတောင်းပါလေဗြိတိချတို့ဟာကချာနဲ့ဂျင်းတီယာနယ်များမှာမြန်မာတို့လွှမ်းမိုးမှာကိုထိတ်လန့်လာခဲ့ပါလေအဲ့ဒီနယ်နယ်ကိုမြန်မာတို့သိမ်းပိုင်းပြီလို့ရှိရင်မြန်မာတို့ဟာဘင်္ဂလားသို့ဝင်ရောက်စစ်ခင်းမှာကအမှန်ဖြစ်တယ်လို့ဆိုယုံလာကြပါလေ။ဒါကြောင့်ဗြိတိချတို့ဟာဂျင်းတီးယားနဲ့ကချာနယ်တွေကိုဗြိတိချတို့ရဲ့လက်အောက်ခံနယ်မြေများဖြစ်တယ်လို့အလင်းအမြန်ကြေညာလိုက်ပါတယ်။အဲ့ဒီအတော်အတွင်းမှာရခိုင်နယ်ဆက်ပြဿနာကဗြိတိချနဲ့မြန်မာတို့မလွဲမရှောင်သာအောင်ပဋိပက္ခဖြစ်ပွားဖို့ဖန်တီးခဲ့ပါတယ်။အရှေ့အိန္ဒိယကုမ္ပဏီကဆင်းလိုက်မုတ်ဆိုးတွေဟာမြန်မာတို့ကမြမနယ်မြေလို့ယူဆတဲ့နယ်မြေအတွင်းကိုကျူးကျော်ပရောက်ခဲ့တာကြောင့်မြမတို့ဟာ၎င်းတို့ကိုဖမ်းဆီးချုံနှောင်ထားပြီးနောက်နယ်မြေဝကိုအဆောင်အကျပ်ထူထပ်စွာချထားလိုက်ပါတယ်။ဗြိတိချတို့ကလည်းနယ်မြေဝရှင်မဖြူကျုံးပေါ်မှာစစ်တပ်ငယ်တစ်ခုချထားလိုက်တယ်။1823ခုနှစ်စက်တင်ဘာလမှာမြမတို့ဟာရှင်မဖြူကျုံးကိုတတ်ခိုက်သိမ်းယူလိုက်တယ်။အိန္ဒိယရှိဘယင်ခန်ချုပ်လက်မင်းကြီးအင်းမတ်ဟာရှင်မဖြူကျုံးကိုဗြိတိချတို့အားပြန်အပ်ဖို့မြန်မာအာဏာပိုင်များထံမှအကြောင်းကြားရင်းနယ်ဇက်ကိုလည်းတေချာစွာတတ်မှတ်ရန်အားထုတ်ပါတယ်ဗြိတိချအရာရှိနှစ်ဦးဖြစ်တဲ့ချူနဲ့ရိုက်စ်တို့ကိုနယ်ဇက်ကိစ္စဆောင်ရွက်ဖို့ဆေးလွတ်ခဲ့ရာမြန်မာတို့ဟာ၎င်းတို့ကိုဖမ်းဆီးချုပ်နှောင်လိုက်ပါတယ်ဒါအပြင်မြန်မာတို့ဟာကချာနယ်တွင်းကိုဝင်ရောက်တိုက်ခိုက်ကြပါတယ်အဲ့ဒီအချိန်မှာဗြိတိချတို့ဟာရှေးရခိုင်ကထက်ပို့ပြီးတော့အင်အားများစွာပြည့်ဖြိုးနေပါလေဗြိတိချတို့ဟာနပိုလီယံနဲ့ရှင်ပြိုင်တိဆောက်ကြရမှာကမ္ဘာအနှံ့အပြားမှာအနိုင်ရခဲ့ပြီဖြစ်ပါလေအိန္ဒိယမှာဗြိတိချတို့ရဲ့စစ်အောင်နိုင်မှုကိုထိရောက်စွာအသုံးပြုနိုင်စေရန်အိန္ဒိယနိုင်ငံသားများကဗြိတိချတို့ရဲ့တကူအာဏာလွှမ်းမိုးခြင်းကိုအကြောက်ခံမပြုတော့ဘဲအသာတကြီးလက်ခံဖို့လိုပါလေအဲဒါကြောင့်မြန်မာတို့ဟာထိပါလာတယ်လို့ယူဆတဲ့အခါမှာဗြိတိချတို့ဟာချက်ချင်းတုံ့ပြန်မိတာဖြစ်ပါတယ်1824ခုနှစ်မတ်လ5ရက်နေ့မှာမြန်မာနိုင်ငံကိုဗြိတိချတို့ဟာစစ်ပြုကြောင်းကြေညာလိုက်ပါတယ်ဗြိတိချတို့ဟာမြန်မာတို့ထက်မိမိတို့ဟာအင်အားသာနေကြောင်းကိုယုံကြည်စိတ်ချကြတယ်ဒါအပြင်မြန်မာအခြေအနေဟာအပေါ်ယံအမြင်ထက်ပိုပြီးတော့ချုပ်ငဲ့နေတယ်လို့ယူဆတယ်ဥပမာဗြိတိချနဲ့မြန်မာစစ်ဖြစ်လို့ရှိရင်ဂျိုးရီးယားတွေကအခွင့်အောင်းယူပြီးမြန်မာတို့ကိုအလင်းအမြန်ကလေးစားခြေချလိမ့်မယ်ဆိုပြီး၎င်းမွန်တို့ကလည်းဗြိတိချတို့ကိုမိမိတို့ကိုမြန်မာလက်အောက်မှကယ်တင်ပေးသူအဖြစ်နဲ့ဝမ်ပန်းတသာကြိုဆိုကြလိမ့်မယ်ဆိုပြီး၎င်းရခိုင်တို့ကလည်းထိုနည်းတူပဲရှိလိမ့်မယ်ဆိုပြီး၎င်းတွေးထင်ယူဆကြပါတယ်ဗြိတိချတို့ရဲ့တွေးထင်ချက်ဟာမှန်သလောက်မှန်တယ်ရခိုင်သားတို့ဟာမြန်မာအရာရှိတွေကိုနှိမ့်ညွတ်ခြင်းမရှိပါဘူးမြန်မာတို့ထက်ဗြိတိချတို့ဟာအင်အားသာ၍ဗြိတိချတို့ဟာစစ်နိုင်မဲ့သူတွေဖြစ်ကြောင်းကိုကောင်းစွာချိန်ဆတဲ့သူများဖြစ်ပါတယ်
ဒါကြောင့်ဗြိတိရှားတို့ဟာရခိုင်စစ်တပ်တက်တက်ကိုဖွဲ့စည်းနိုင်ခဲ့တယ်။ဒါပေမဲ့ရခိုင်သားတို့ဟာရခိုင်ဒေသမှာမြန်မာတို့ထွက်ခွာသွားစေဖို့အလိုရှိသူများဖြစ်ပြီးမြန်မာတို့ဆုတ်ခွာရလို့ရှိရင်ဗြိတိရှားအုပ်ချုပ်မှုကိုလည်းအလိုရှိတော့မှာမဟုတ်တော့ပါဘူး။တောင်ပိုင်းမွန်တို့ကလည်းမြန်မာတို့ကိုတော်လန်တိုက်ခိုက်နေခြင်းဖြင့်အချင်းကုန်လူပင်ပန်းနစ်နာခဲ့တယ်လို့သဘောပေါက်ပြီးမြန်မာပြည်အုပ်စိုးခြင်းကိုအခြေအသာခံယူကြပြီဖြစ်တာကိုတွေ့ရတယ်။တန်လယ်မှာရှိတဲ့မွန်မြို့ဝန်ဟာသူ့ရဲ့နှမကိုမြန်မာမင်းနဲ့လက်ဆက်ခဲ့တယ်။၎င်းကမြန်မာတို့ရဲ့တကောအင်အားခိုင်လုံခြင်းမရှိတော့ကြောင်းကိုသိမြင်တဲ့အချိန်အထိဗြိတိရှားတို့ကိုအကူအညီမပေးဘဲနေခဲ့တယ်။ယူရီးယားတို့ကဗြိတိရှားတို့စစ်အောင်နိုင်လို့ရှိရင်ဝင်ပြီးတော့အမျက်ထုတ်ဖို့စိတ်အားတန်လျက်ရှိကြတယ်။သို့ပေမဲ့ဗြိတိရှားတို့ဟာမြန်မာတို့ကိုအလွယ်တကူတိုက်ခိုက်နေနိုင်တယ်လို့ယုံကြည်မှုမရှိတာကြောင့်နောက်ဆုတ်နေကြပါလိမ့်မြန်မာနိုင်ငံပြိုကွဲတဲ့အခါမှာရသမျှကိုဝင်ရောက်သိမ်းယူမှသာဖြစ်ပါလိမ့်ဗြိတိရှားတို့ဟာရန်ကုန်ကိုသိမ်းပိုက်ပြီးတဲ့အခါမှာမြန်မာတို့ထံကစစ်ပြင်းကြီးစကားဆိုလာလိမ့်မယ်လို့ထင်မှတ်ခဲ့ကြတယ်အကယ်၍ရန်ကုန်သိမ်းပိုက်ပြီးတဲ့တိုင်အောင်မြန်မာတို့ဟာစစ်ပြင်းကြီးစကားမဆိုလာလို့ရှိရင်မုံနဲ့အခြားမြန်မာမဟုတ်တဲ့တိုင်းရင်းသားတွေဟာဗြိတိရှားစစ်တပ်ကြီးကိုပြည်မတွင်ကိုချီတက်နိုင်စေဖို့တေယူပို့ဆောင်ပေးလိမ့်မယ်လို့မျှော်လင့်နေကြတယ်။ဗြိတိရှားတပ်မကြီးမှာဥရောပစစ်သည်9000အပါဝင်စစ်သည်ပေါင်း11000ရှိတယ်။ဗြိတိရှားစစ်တပ်ကြီးဟာအိန္ဒိယစစ်ကမ်းအသီးသီးမှာထွက်ခွာပြီးအန်ဒမန်ကျွန်းစုမှာစုံတွေ့ပြီးနောက်ရန်ကုန်စစ်ကမ်းကိုဝင်လာကြတယ်။အဲ့ဒီစစ်တပ်ကြီးအပြင်အာသန်မဏိပူရာနဲ့ရခိုင်ကိုလည်းမြန်မာတို့ကိုတိုက်ခိုက်နင်းထုတ်ဖို့စစ်တပ်ခွဲများဆဲလွတ်တယ်။တလင်းသားကြီးကိုတင်ပိုက်ဖို့အတွက်လည်းကြီးတက်တက်ဆေလွတ်လိုက်တယ်။မြန်မာတို့ကဗြိတိရှားတို့ဟာဘင်္ဂလားနယ်ကိုသိမ်းပိုက်ထားတာနဲ့တစ်ချိန်တည်းမှာပင်လယ်ကြောင်းမှမြန်မာနိုင်ငံကိုဝင်ရောက်တိုက်ခိုက်လိမ့်မယ်လို့တစ်ချိန်တစ်ခါမှစဉ်းစားမိခြင်းမရှိခဲ့ပါဘူး။1824ခုနှစ်မေလ10ရက်နေ့မှာရန်ကုန်စစ်ကမ်းကိုဗြိတိရှားသင်္ဘောတွေရောက်လာတဲ့အခါမှာမြန်မာတို့ဟာအံ့အားအသင့်ကြီးတင့်ကုန်ကြပါတယ်။ဗြိတိရှားတို့ဟာရန်ကုန်ကိုအလွယ်တကူပင်ရလိုက်ပါတယ်။ဒါပေမဲ့ရန်ကုန်ကိုသိမ်းပိုက်နိုင်ခြင်းနဲ့ရုတ်တရက်ထူးခြားခြင်းမရှိပါဘူးမြန်မာစစ်မှုစစ်ကဲတို့ဟာရန်ကုန်ပတ်လည်မှာနေထိုင်သူအားလုံးတို့ကိုရွှေ့ပြောင်းစေခဲ့တယ်ရန်ကုန်ဝန်းကျင်ပတ်လည်မှာလူသူစိတ်သုံးပြီးတော်ကြီးမျက်မဲတွေသာရန်ပြီးရှိပါတယ်ဗြိတိရှားတို့ဟာစားနပ်ရိက္ခာနဲ့လမ်းပြတွေတည်င်းပေးပို့မဲ့သူများတည်ယူပို့ဆောင်ပေးမဲ့သူတွေကိုရှာဖွေမရနိုင်ပဲဖြစ်နေတော့တယ်မကြတော့တဲ့အချိန်မှာဘိုးကြလာမယ်ဖြစ်တာကြောင့်ဗြိတိရှားတို့မှာအဲ့ဒီနေရာကနေထပ်မံရွေလျားနိုင်ခြင်းမရှိတော့ဘဲမြန်မာတို့လာရောက်တိုက်ခိုက်ခြင်းကိုသာစောင့်ဆိုင်းပြီးနေကြရပါလိမ့်ဗြိတိရှားတို့စစ်တင်ညာတဲ့အချိန်မှာမြန်မာတို့ရဲ့တပ်မကြီးဟာစစ်တကောင်းနဲ့ဘင်္ဂလားကိုတိုက်ခိုက်ဖို့အိန္ဒိယနယ်စပ်မှာရောက်နေပါလိမ့်ဒါပေမဲ့မြန်မာနိုင်ငံအတွင်းမှာစစ်တပ်တွေအလင်းမြန်ဖွဲ့စည်းပြီးသုံးပါးဝန်ကြီးနဲ့ခြေဝန်ကြီးတို့ကုကဲပြီးလျင်ဗြိတိရှားစစ်တပ်ကိုခုခံတိုက်ခိုက်ကြပါလိမ့်ဗြိတိရှားတို့ဟာရန်ကုန်ကိုသိမ်းပိုက်ပြီးနောက်ရွှေဒဂုံကုန်းမြစ်မှာတက်ဆွဲပြီးတရိကံပုံတံခံတက်တိဆောက်ကြတယ်တက်စခန်းထိပ်ဖျားမှာရွှေဒဂုံဖျားဖြစ်ပြီးတက်အချိန်မှာရန်ကုန်မြစ်ဖြစ်တယ်မြန်မာတို့ကကြီးမြစ်နယ်မှာတက်ဆွဲပြီးနောက်အဲ့ဒီကနေတဆင်ဗြိတိရှားရေတက်ဆုတ်ခွာဖို့ဒါမှမဟုတ်မီးလောင်ပျက်စီးသွားစေဖို့မီးဖောင်တွေကိုကြီးမြစ်နယ်စစ်ကမ်းကနေမျောချကြတယ်အဲ့ဒီမှာဗြိတိရှားစစ်တပ်ကကြီးမြစ်နယ်ကိုတိုက်ခတ်ပြီးပထမမြန်မာခံတပ်ကိုသိမ်းယူလိုက်တယ်။မင်းကြီးမဟာဗန္ဓုလာကိုရခိုင်တိုင်းမှာအမြန်ပြန်လာဖို့ဆင့်ခေါ်လိုက်ပါတယ်။စစ်သူကြီးဗန္ဓုလာမုတ်တုံမို့အပြင်းထန်ဆုံးရွာသွန်းနေချိန်မှာတပ်မတော်တစ်ခုလုံးနဲ့အမြောက်လက်နက်များပါတယ်ဆောင်ပြီးရခိုင်ရိုးမကိုအပြင်းချီတက်ဖျက်ချော်ခဲ့ပါတယ်။အဲ့ဒီအချက်နဲ့မြမတပ်များရဲ့တက်ချီတက်ဆုပ်လင်းမြန်မှုအစွမ်းကိုပေါ်လွင်စေခဲ့ရာဗြိတိရှားစစ်ဗိုလ်များပင်အံ့ဩခဲ့ကြပါတယ်။အဲ့လိုမြမစွမ်းရည်ကိုကြောက်ကြားစနစ်စစ်စင်ရင်မှာအတုံးချတင်ပေမဲ့လေဗန္ဓုလဟာခိမိလက်နက်တွေတက်ဆင်ပြီးအကြအနာပြင်ဆင်ထားတဲ့ရန်သူစစ်တပ်ကိုရှေ့မှနေပြီးရင်ဆိုင်တိုက်ခိုက်ပါတယ်ဗန္ဓုလဟာရွှေဒဂုံဖျားနဲ့ကြီးမြင်နိုင်ကိုအဓိကထားပြီးတိုက်ခိုက်ခဲ့တယ်မြန်မာတို့ဟာဗြိတိရှားတို့ရဲ့တက်ဆွဲဌာနသို့ခံတပ်များကိုတဖြည်းဖြည်းရှေ့သို့တိုး၍တရွေ့ရွေ့ချင်းကပ်လာကြပြီးနောက်အလုံးအရင်နဲ့တိုက်ခိုက်ကြတယ်ဗြိတိရှားစစ်တပ်ဟာရွှေလျားနေတဲ့မြန်မာတပ်နီးကပ်လာတဲ့အခါအဆက်မပြတ်ပစ်ခတ်ကြပြီးပပတ်လယ်မှာရှိတဲ့မြန်မာတို့ရဲ့ခံတပ်တွေကိုပစ်ခတ်ဖြုတ်ဖြတ်ပါတယ်။
မြန်မာတို့ရဲ့တင်းနှက်ကတော့ကြည်တခါဖြစ်ပြီးနောက်တစ်ဖန်ကြည်သွင်းရန်နှင်းကွေးနေလျာဒုတိယအကြိမ်ကြည်မသွင်းနိုင်တဲ့အချိန်မှာဗြိတိချစစ်သားများမြန်မာတပ်တွင်းကိုလှန်စုများနဲ့ဝင်ရောက်တိုက်ခိုက်ကြပါတယ်ရှေ့ရခိုင်ကမြန်မာတို့အဖို့စစ်အောင်နိုင်မှုများကိုဖန်တီးခဲ့တဲ့မြန်မာခံတပ်များကတော့ယခုအချိန်မှာမြန်မာတေတွင်းတဖွဲ့ဖြစ်ပါတော့တယ်ဒါပေမဲ့မြန်မာတို့ဟာမချော့သောတပ်တီနဲ့အသေးခံပြီးခုခံတိုက်ခိုက်ကြတယ်မြန်မာတို့ကလက်နက်ချခြင်းထွက်ပြေးခြင်းမပြုကြပဲဓားလှန်ကိုဆွဲကင်ပြီးဗြိတိချစစ်သည်တို့ကိုတင်းနှက်လှန်စုများအကြားကိုတိုးဝင်ထုတ်ခုတ်ကြရာဗြိတိချတို့ဟာအံ့ဩကြရပြန်တယ်တိုက်ပွဲကတော့လွန်စွာပြင်းထန်လာတာကြောင့်ဗြိတိချတို့ဟာမြန်မာတပ်မကြီးကိုရုတ်တရက်ထိုးဖောက်နိုင်ခြင်းမရှိခဲ့ပါဘူးမြန်မာတို့လည်းကုတ်ကိုင်းမှာတပ်များပြန်လည်စူးစီးဖို့အချိန်ရလိုက်တယ်ဒါပေမဲ့အဲ့ဒီအဖြစ်ကတော့ကြာရှည်တည်တံ့ခြင်းမရှိပါဘူးဗြိတိချတို့ကအပြင်းထန်တိုက်ခိုက်ပြန်တာကြောင့်မြန်မာတပ်ကရွေလျားရပြန်တယ်စစ်သူကြီးဗန်ဒူလာမှာစစ်သည်9000များသာကျန်ရစ်ပေမဲ့လေထိုစစ်သည်များနဲ့ပင်ဒနုပြူခံတပ်ကိုရွှေ့ပြောင်းဆုတ်ခွာပြီးလျင်နေပြည်တော်ကိုရှေးရှုချီတက်လာမဲ့ဗြိတိချစစ်ကြောင်းကိုစောင့်ကြိုနေပါတယ်ဗြိတိချစစ်ဗိုလ်ချုပ်စာအာချီဘောကင်ဘတ်တောင်းဆိုထားတဲ့စစ်ကူတပ်ထပ်မံရောက်လာပြန်တဲ့အခါဗြိတိချတို့ဟာပြည်မြို့ဘက်ကိုဆက်လက်ပြီးချီတက်ကြပါတယ်ဒနုပြူမြို့မှာအီယာဝတီမြစ်ကြောင်းနဲ့ပသိမ်တို့ကုန်းကြောင်းချီနိုင်တဲ့စည်ရည်ရအချက်ချဌာနဖြစ်ပါတယ်မြန်မာတို့တက်ဆွဲရနေရာမှာကျယ်ပြန့်တဲ့ပတ်ဝန်းကျင်တစ်ဝိုက်မှာတခုတည်းသောကုန်းမြင့်ဖြစ်ပါလိမ့်။အကယ်၍မြန်မာတို့မှာကောင်းမွန်တဲ့အမြောက်လက်နက်တွေသာအပြည့်စုံရှိခဲ့လို့ရှိရင်မြစ်ကြောင်းကနေဆန်တက်လာတဲ့ဗြိတိချစစ်တပ်ကိုအချိန်ကြာမြင့်စွာဟန်တားထားနိုင်ခဲ့မှာဖြစ်ပါလိမ့်။ဗန်ဒူလာဟာဗြိတိချတို့ရဲ့စစ်စင်ရဲ့ညံ့ဖျင်းမှုတွေတက်ဆွဲပုံစနစ်မကျမှုတွေကိုသိမြင်ပေမဲ့လည်းမြန်မာစစ်တပ်ရဲ့စီကံစနစ်လက်နက်အင်အားမှာဗြိတိချတို့နဲ့ကွာချလုံးတာကြောင့်ဘလို့မှမတက်နိုင်ခဲ့ပါဘူးဗန်ဒူလာတကြိမ်ထပ်မံစေးနှိမ်ခြင်းနဲ့အသေးမပြတ်ရတော့ပဲတိုက်ပွဲမှာပင်ကြာဆုံးခဲ့ပါတယ်ဗန်ဒူလာကြာလာတဲ့တပြိုင်နဲ့မြန်မာတက်လည်းပြိုကွဲလေတော့တယ်အဲ့ဒီမှာဗြိတိချတက်တွေကအဟန့်အတားမရှိပြည်မြို့ကိုချီတက်နိုင်ကြပါတော့တယ်မြန်မာတက်အတွင်းဗြိတိချစစ်တပ်ဟာကြီမာတမိုးနားကြလေရမြန်မာတို့အဖို့နောက်ထပ်စစ်တပ်ကြီးတက်ထပ်မံဖွဲ့ဖို့အချိန်ရပြန်ပါတယ်အချိန်ဆွဲတဲ့သဘောနဲ့ပြည်ဝင်ကြီးဟာစစ်ပြည်ကြီးရဲ့စကားကိုကန့်လန့်ခြင်းပြုခဲ့တယ်။အဲ့လိုစကားကန့်လန့်စဲမှာထပ်မံဖွဲ့စည်းတဲ့မြမတက်ကြီးဟာပြည်သူအလင်းမြန်ချင်းကတ်ကြတယ်။ဗြိတိချတို့ဟာပြည်မြို့မှာထွက်ပြီးတိုက်ခတ်တဲ့အခါမှာပွဲဦးတက်မှာအချင်းမလှပေမဲ့လည်းနောက်တိုက်ပွဲတွေမှာမြမတို့ကရှုံးနေကတက်ကြီးတစ်ကြိမ်ပြိုကွဲပြန်လေတယ်။ဗြိတိချတို့ဟာပြည်မဆက်လက်ချီတက်ရာမလွန်တော့ရောက်တဲ့အခါမှာစစ်ပြည်ငိမ့်ပါကဗြိတိချတို့အလိုရှိတဲ့အချက်တွေကိုမြန်မာတို့ကစုံစမ်းကြတယ်။အဲ့ဒီအခါမှာရခိုင်တလင်းသာကြီးအာတန်နဲ့မဏိပူရာကိုဗြိတိချတို့လက်သို့အံ့နှင်းဖို့အတွက်စစ်ရော်ကြီးငွေတကယ်ပေးရမယ်လို့တောင်းဆိုတယ်။တောင်းဆိုချက်ကများလုံးလာကြောင်းမြန်မာတို့ကပြန်ကြတယ်။ပုဂံမျိုးအနည်းကိုဗြိတိချစစ်တပ်ရောက်တဲ့အခါမှာမြန်မာတို့ဟာနောက်ဆုံးအချိန်ခုခံတိုက်ခိုက်ကြပေမဲ့လေအောင်မြင်ခြင်းမရှိပါဘူး။ဗြိတိချစစ်တပ်ဟာနေပြည်တော်နဲ့45မိုင်သာကွာတဲ့ရန်ဒဘူအရက်ကိုရောက်တဲ့အခါမှာရန်ဒဘူအရက်ကိုရောက်တဲ့အခါမှာမြန်မာတို့ဟာဗြိတိချတို့အလိုရှိတဲ့အချက်တွေကိုချွင်းချက်မရှိလိုက်ရောမယ်လို့ဆိုပြီးရန်ဒဘူစာချုပ်ချုပ်ဆိုကစစ်ပြေငြိမ်းကြလေတော့တယ်။တမိုင်းချန်နယ်ကနေပရိသတ်တွေအတွက်ဒီတစ်ခေါက်ထုတ်လွှင့်တင်ဆက်ပေးခဲ့တာကတော့ပထမအင်္ဂလိပ်မြန်မာစစ်ပွဲဆိုတဲ့တမိုင်းအကြောင်းအရာလေးပဲဖြစ်ပါရခင်ဗျာ။နောက်ခါတွေမှာဆိုလို့ရှိရင်လည်းဘယ်လိုမျိုးတမိုင်းအကြောင်းဆိုင်ရာအကြောင်းအရာလေးတွေကိုကျွန်တော် channel လေးကနေထုတ်လွှင့်တင်ဆက်ပေးအောင်လဲဆိုတာပရိသတ်ကြီးကကျွန်တော် channel လေးကိုစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ခင်ဗျာကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ